မင်္ဂလာပါရှင် People Spring ရဲ့ပြည်တွင်းသတင်းအနေနဲ့ပြည်ဥလွင်ကစစ်ဘက်ပြင်းမှတ်တွေတိုက်ခိုက်ခံရမှုမှာအရသာထိခိုက်သေးဆုံးမှုရှိတဲ့သတင်းနဲ့အာနာသိန်း၃နှစ်အတွင်းနေအိမ်၈တောင်ကျော်မိရှုဖြစ်စီခံရတဲ့သတင်းတွေကိုပြပြသွားမှာပါတပ်မြုပ်ပြည်ဥလွင်ကစစ်ဘက်ဆိုင်ရာပြင်းမှတ်တွေမနေ့ကတကြံအကြနေညပိုင်းကရှော့လိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်ခံရမှုမှာလက်နက်ကြီးကျလို့အရသာထိခိုက်သေးဆုံးမှုတွေရှိခဲ့ပါတယ်လက်နက်ကြီးဟာစေယုံနဲ့ဖုံးကြီးကြောင်ဝင်တဲ့ကြားရောက်တာတွေရှိလို့ဖုံးကြီးနှစ်ပါးနဲ့အရသာတဦးသိဆုံးခဲ့ရတယ်လို့ဒေသခံတချို့စီကသိရပါဗျ။လက်နက်ကြီးကြားခဲ့တဲ့ဖုံးကြီးချောင်းဟာရက်ွက်ကြီး6မှာရှိတဲ့အောင်မြေစရာဖုံးကြီးချောင်းဖြစ်ပြီးဖုံးကြီးနှစ်ပါးနဲ့အမျိုးသားတဦးသိဆုံးသွားတာဖြစ်ပါတယ်။ပြည်ဦးလွင်စေယုံအယိုးကုသဆောင်ကိုလက်နက်ကြီးကြားရမှာလဲလူနာ6ဦးထိခိုက်ဒဏ်ရာရသွားပါတယ်။ဒဏ်ရာရသူ6ဦးထဲကတဦးကတော့စိုးရင်ရပါတယ်။မင်းညပိုင်းကပြည်ဦးလွင်မှာရှိတဲ့စစ်တပ်ကတော် DSA စစ်တပ်နေပညာတပ်ကတော် DSDAစစ်တပ်အုပ်ချုပ်မှုကြောင်းတွေရှော့တိုက်တုံးနဲ့ပြစ်ခတ်ခံရတာပါဒီတက်ခတ်မှုဟာတကြံကာလအတွင်းပြည်ဦးလွင်ကိုရောက်ရှိနေတဲ့အာဏာသိမ်းစစ်ကောင်ဆောင်ကိုပြင်မှတ်ထားတိုက်ခိုက်တာလို့သတင်းထွက်နေပါတယ်တက်ခတ်မှုနဲ့ပတ်သက်ပြီးဘယ်အဖွဲ့ကလှုပ်ဆောင်တယ်ဆိုတာကိုတော့ထုတ်ပြန်ကြေညာတာမျိုးမရှိသေးပါဘူးပြီးခဲ့တဲ့ရက်ပိုင်းဧပြီလ၈ရက်ကတော့ DSA ကိုမန္တလေးတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကရှော့တိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့အကြောင်း NUG ကကြေညာခဲ့မှုပါတယ်မင်းညပိုင်းတိုက်ခတ်ခံရမှုအတွက်ရက်သားထိခိုက်သိဆုံးမှုရှိတယ်ဆိုတာကိုစစ်ကောင်စီဝါဒပြန် Telegram Channel တွေကဦးဆုံးဖော်ပြပေမဲ့စစ်ဘက်ဆိုင်ရာထိခိုက်မှုရှိမရှိကိုတော့မဖော်ပြပါဘူးစစ်ကောင်စီထိန်းချုပ်ထားတဲ့သတင်းစာတွေမှာလည်းတကြံအကြနေအထိစစ်ကောင်ဆောင်ရဲ့တကြံတွင်းလှုပ်ရှားမှုကိုသတင်းဖော်ပြတာမရှိသေးပါဘူးအရင်နှစ်တွေကတော့တကြံတွင်းမှာပြည်ဦးလွင်တက်နယ်တွေကစစ်တပ်မှန်တပ်တွေကိုစစ်ကောင်ဆောင်ဦးဆောင်တဲ့စစ်ဗိုလ်ချုပ်တွေတွားရောက်ကြည့်ရှုလေ့ရှိပါတယ်ရှင်ဒုတိယသတင်းကတော့အာနာသိန်း၃နှစ်အတွင်းနေအိမ်၈တောင်ကျော်မိရှုဖြစ်စီခံရတဲ့တဲ့င်းပါစစ်တပ်အာနာသိန်းထားတဲ့၃နှစ်ကျော်ကာလအတွင်းစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့အစည်းတွေရဲ့မိရှုဖြစ်စီမှုတွေကြောင့်လူထုရဲ့နေအိမ်၈တောင်ကျော်ဖြစ်စီဆုံးရှုံးခဲ့ရတယ်လို့ Data for Myanmar ကဖော်ပြပါရတယ်။အဲ့ဒီစာရင်းဟာဒီနှစ်မတ်လကုန်အထိစာရင်းဖြစ်ပြီးအရေးအတွက်အတိအကျဆိုရင်နေအိမ်၈,346လုံးဆုံးရှုံးခဲ့တာပါ။နေအိမ်မိရှုဖြစ်စီခံရမှုဟာပြီးခဲ့တဲ့ August လအတွင်းမှာကျဆင်းခဲ့ပေမဲ့နှစ်ကုန်ပိုင်းဒီဇင်ဘာလမှာတဖြည်းဖြည်းပြန်မြင့်တက်လာတယ်လို့ Data for Myanmar ကဆိုပါတယ်ပြီးခဲ့တဲ့ March လအတွင်းမှာနေအိမ် 2,832 လုံးမိရှုဖြစ်စီခံခဲ့ရပြီးအဲ့ဒီထဲမှာစကိုင်းတိုင်းကနေအိမ် 1,852 လုံးနဲ့မန္တလေးတိုင်းက 628 လုံးပါဝင်ခဲ့ပါတယ်အာနာသိန်းစစ်ကောင်စီဟာတော်လန်ပုံကံရဒေသတွေမှာကျေးရွာတွေကိုမီးတင်ရှို့တာလေကြောင်းကနေတိုက်ခိုက်ဖြစ်စီပစ်တာကျေးရွာတွေထဲလက်နက်ကြီးနဲ့ပစ်ခတ်တာတွေကိုပြုလုပ်ခဲ့ပါတယ်ရွာလုံးကျွတ်မိရှုခံရမှုတွေဟာစကိုင်းတိုင်းမှာအများဆုံးဖြစ်ပွားခဲ့တာပါစစ်ကောင်စီဘက်ကတော့လူထုရဲ့နေအိမ်တွေကိုမိရှုတာမရှိဘူးလို့ညွှန်ဆိုထားပါတယ်ရှင်